哎，没事，不然呢？呀，这不然呢？完了吧？喏。Hello。好了，好了，不要吧。 好了，好了，好了，不要吧。你为了这个节目，节目录的，估计这辈子没了。好，好的，好的，好的。出来吧。对，那把的呢？来吧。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 来
来陈西北利亚没？好，有人呀，在等一下当中。有。哎呀嘞！太阳伟，太阳伟。玩对吧？玩对吧？玩对面了，改变了，接着输管里面了。哎呀，等下你让俺谁他妈来给俺变干了？你妈没说。哎呀，阿哥就一个，阿哥就一个嘛，我两边玩着。เนี่ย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 เ
3 off ဖြစ်သွားပြီဗျာနော်3 off တော့ပြန်လာစားပေးရရှိထားတယ်ဗျာဟုတ်လားဘာကြီးပြောလို့ရောပြည့်ရဟောပါဟော3ဖြစ်သွားပြီဗျာနော်ကျွန်တော်တော့တမတ်တာဝါကြီးဗျာအခုတန်းတော်ရေကျွန်တော်ကအောက်အရာကျွန်တော်မတွေ့ဘူးကိုရေနော်မတွေ့လို့ပါဘယ်လိုမှစားတယ်ဘယ်လိုမှမဟုတ်ဘူးနော်စားတယ်ဘယ်လိုမှမဟုတ်ဘူးဟုတ်ပါဘူးဘယ်ရောက်ထွက်မှာလဲပြင်မှာအဲ့ရောင်းရောင်းကြရအောင်။အေးဆက်ပြီးတော့ပြီးပါတော့။ဆက်ပြီးတော့ပြီးပါတော့။ဘယ်နဲ့ပြောလဲ။ဆက်ပြီးတော့။မဟုတ်ချစ်ခွေရအကျောင်းအဓိကတော့မဟုတ်ဘူး။ဆက်ရှိတော့ဆက်ပြီးတော့။ကဲပြန်လာတော့18နဲ့19ပေါက်နေပြန်နော်။ကဲလူငယ်ရှင်တဲ့အပေးကျန်းဆုံးကစားသမားပြန်လာနဲ့ကျွန်တော်တို့အသက်40ကျော်ကစားသမားဟောင်းကြီးကိုကလားလေးတို့ပြည့်စုံနေဖြစ်ပါတယ်မနော်။ဟုတ်ကဲ့ပါအားလုံးပဲမင်္ဂလာပါဗျာ။အကျွန်တော်တို့အချောင်းမှာတော့မတွေ့ဘူးမကြုံဘူးတဲ့ပိုက်တန်းရှစ်ပင်နဲ့တယောက်ချင်းဆင်ကိုပွေးယူတာဝန္ဒနာချင်းတွေ့မြင်နေရဖြစ်ပါတယ်ဗျ။ညွှန်မယ်နော်။ဟုတ်ကဲ့ပါ။ကုကလာလေးနဲ့မယ်နဲ့တလီပဲတလီနဲ့လီတရားယူပါ။လေကျွန်တော်နံပါတ်ရေးတာတလီရတယ်ကို။4 3ပါ။4 3ပါ။အဲ့ဒီအဆောင်နေဘယ်မှမသွားနဲ့။ဘယ်မှမသွားနဲ့ကျွန်တော်။အေး။ဒါကနီးပြလောက်။သွားသွား။fight 3ပါဗျာ fight 3ဖြစ်သွားပြီတော့နော်မကတော့ပြန်လာတော့နှမသားနဲ့ဥဆောင်နေတယ်ဗျတို့ဒီဘွဲတာမကြည့်ရအောင်ဆိုရင်တော့ချင်းသမားဝန္ဒနာချင်းတယောက်နေနဲ့လူပြည့်ရကျွန်းတော့မဟုတ်ဘူးနော်ဘောဒီဝင်ကတ်တဲ့လူကဝင်လားဝင်ကတ်တဲ့လူကဘေးရောဆောင်ကတ်တဲ့လူကဟယ်လိုကွာရှာတော့ရတယ်ဘာလဲဆက်ကုန်ပြီးရယ်ဆက်တယ်ပိုက်တယ်နည်းနည်းလေးကွာကျွန်တော်တို့ကမရသေးဘူးကျွန်တော်တို့ကစားတော့ဆက်ရောင်းဝင်ထန်းတယ်ဟုတ်ကဲ့ဟိုင်းနေတယ်ဟုတ်ကဲ့ပဲရှိပြီပြီနော်ဟုတ်ကဲ့ကိုမျိုးမရောက်ရင်ဒီဘွဲကဘရော့ကာလုံးမရောက်ဘူးပြန်နော်
ထိုင်အောင်လောင်းချင်လို့ရတာရပါတယ်ကနော်ကျွန်တော်ပေးမစင်ရပြောလို့ရပါတယ်ကျွန်တော်ဘိုင်ဘာပြောပေးလို့ရပါတယ်နော်ကျွန်တော်ဖုန်းနံပါတ်တင်ထားပါတယ်ဖုန်းနံပါတ် 963-918-139 ပါပဲနော်ဒီလုံးရှိပါတယ်ဗျဟင်းချက်အောင်ကြီးကျွန်တော်လည်းအိုင်ဒီယာဆောင်တယ်ဘယ်လိုလဲကျွန်တော်လည်း7000ကျောင်းလေးဝေးပြီဟာဝေးပါလေ73ပါဟုတ်ကဲ့ပါမင်းကဟိုသူက73ပါဗျလေးရတယ်ကျွန်တော်လည်းအဲ့ဒီမှာဝေးနေပါငါကအစ်တလေးအဲ့လိုဝေးနေတယ်ဗျာမကြောင်အကျော်ကြီးရမယ်ကျွန်တော်ခေါက်ချိုး83ပါ83ဖြစ်သွားပြီဗျာနော်ကျွန်တော်တို့ဆွဲလို့ကောပြန်လာတော့တို့က DJ လွားပဲ DJ လွားလေးပဲ DJ လွားလေးပဲဒီလားဒီလားကမ္ဘာလောဘသွားမရှိမလားနေအေးကွာဒီမှာတောက်စားရလေကျတာပုံနေတာပြန်တော့ဘယ်လိုတောက်စားခဲ့တယ်ညာတော့မှမူးနေဟာ93ပါ93ဖြစ်သွားပြီဗျာနော်လားတော့မရှိတယ်ရတာတွေ့ပါကြည့်တယ်ပြောလို့မရဘူး။ဟုတ်ကဲ့ပါကိုမိုးကြီးကျေးဇူးပါကြနော်အကိုတောင်းနေသေးတုံးလာတယ်။ဟေးကျေးဇူးနဲ့ဒီဂျေလွှာအာကြော်မဲပြန်သွားလေးရတော့စောက်ထိုးလေးဗျ။ဟာကြော်မဲလောက်ရောသူလည်းအဝင်မဲလာ။အဲကြော်အောင်ရွာပြန်သွားပြီကွာ။ဟဲ့ဗေဟဲ့ညာဟဲ့ဟဲ့ရက်ပြေနော်ဟာပိုက်ချစ်ပြီကွာမတော်မလူမဟုတ်ရလောက်ကဟာအိုးကောင်းပါလေတော့ပြန်လွှာပြန်လွှာရဲ့ကြိုးစားမှုကတော့ဒီပွဲပြီးရင်တော့ပြန်လွှာတော့အပြုတ်ခွာမဖြစ်လို့ပြီနော်ပိုက်ချစ်ပြီပွားပြီးပုတ်နေတော့ကျွန်တော်တွေကတော့ဘလောက်လောက်နာလိုက်လို့ဟုတ်တယ်အဲ့ဒါလေးပြန်တော့ပြန်လာတော့နော်ဟုတ်ကဲ့ပါမင်္ဂလာပါဗျာဟုတ်တယ်ကုနေဝင်လို့ပိုက်ကချစ်ပိဆိုတော့ကသာသမားကြီးကပိုက်ကိုဖွားသီးတတ်ကြော်ဆိုတော့ဝင်ရုံမနဲ့ပစ်နေရတယ်နော်ဖဲပါကျောင်းဆောင်ကတော့အနာဖဲပါရအောင်ပါဟာသွားပြီကွာအတမက်ပစ်တယ်3လက်ပါ3လက်ဖြစ်သွားပြီကွာနေရာလာကျွန်တော်ကသာသမားအော်ညာရငိုရတာမေးလိုက်ဟုတ်မှန်ကျေလာလက်ဖင်မူးလောင်းလေးကိုထောင်းအောင်ဒီကျေဒီကျေကျေကျေရေချာတော့စကားပြောပြီးတယ်လေဒီကျေစကားပြောမလို့လင့်မယ်နော်ကျေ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 ဒီကျေလေလို့ဟာဒီကျေလားဟာအကြောဟုတ်ကနော်ချေရတယ်ဟုတ်ကဲ့ပါကိုစိုးကိုကိုကျေးဇူးတင်ပါတယ်ကနော်အဲချေလေးနဲ့ကူညီပေးတဲ့ဝန္ဒနာချင်းရောတော်တို့ကြည့်ရှုအပ်ပေးတဲ့ညီကိုများအားလုံးလည်းကျေးဇူးတင်ပါတယ်နော်။တရားခံပါတယ်လူလည်းခတ်ပါတယ်ညာဘက်ကဝေးအပွဲကတော့ကျွန်တော်300တိတဲဟိုကမှတိတ်ထားတာ။ဆောင်းမလို့နော်ဆောက်ကမြောတာအဲ့ကြနေရမရှိတော့ပိုလျှောက်ပြောမယ်။ဒါနေလို့လားကြားကောင်းပြော။300တိတာမလို့ကမင်းပြရအောင်ကြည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 ်ဟဲ့အဆုံးခေါ်ပြောနေတယ်ညလုံးထဲမှာတရားမြင်တာကြာနော်အဲ့ဒီဘောတဲ့ကိုတရားကိုတရားဆိုရကြည်ကြည်လောကတော့တက်လို့နေကောင်းတယ်နော်တရားယူပါကြည်လောကဟုတ်ကဲ့ပါဦးကိုထိပ်ကြည့်ကြည့်ပါကနော်အခုအဲ့ဒါနော်မင်းဒီဂျေကိုဒီဂျေလောချေချေဒီဂျေကိုစိုက်တယ်မှတ်ဟာကောင်းပါရဲ့နော်ဟုတ်လားရှစ်ပေကိုနော်ဘယ်တော့ဖွားခွင်းပုတ်နေကြရောက်မှာဘယ်လောက်လဲ13ပါမှာတော့ဟုတ်11 3မှာတော့11 3ဖြစ်သွားခဲ့ပြီနော်ဟုတ်ကဲ့နောက်ထပ်ဆက်ပွဲလေးရှိပါသေးမယ်နော်အများကြီးဝေးတွဲ3ပါ။နိုင်ရည်။ဟာ။အားနေ။ Okay ပါမင်္ဂလာပါဗျာအကို
ပက်ကပက်ကရှစ်ပြီပါနော်ဒီပွဲတွေကတော့ဒါတကယ်ဟိုတခါမှမမြင်ဘူးတွေ့ဘူးလေပွဲတွေကဘူးကြီးပွဲလိုက်လှည့်ပြီလေသူမှလိုက်လှည့်ဟာမနာပါနဲ့ဗျာကိုယ်ပိုက်ဘလောက်မြင်းနေဆိုပြပြနေရပါဗျာနော်ဟာတဲ့ရှစ်ပေတာအပေးတဲ့ဝန္ဒနာချင်းကြီးကိုတို့ချင်းနော်အားလုံးကျေးဇူးတင်ပါတယ်ဗျပေါ်ပါတယ်ကိုစုပ်ပုပ်ကိုရေနော်ကျေးဇူးပါဟာပြည်ဆိုင်ကခေါ်ရပြတော့မယ်ချားတယ်ရိုးတို့တို့လားအေးဘောအကြိုက်ဘူးကြိုက်ဘူးไปที่ชาวอ่ะไอ้หนูนี่มาไงเนี่ยเชฟบอกนี่กูยังไม่ไปเลยไหนอ่ะแบล็คเบอรี่ที่รู้ยะเลยที่รู้ยะเลยกูเออครับล่ะเออ7ปีแล้วที่รู้ยะเนี่ยครับเอามาเยอะสิดิอ่ะพอไฉ่ซุงดีเจด้วยอ่ะครับมันก็ว่าซะไปอ่ะฮะครับไม่งงอ่ะเจ๊อ่ะกว่าดีเจด้วยดีเจก็มาดีลงอ่ะเนาะยังลงอ่ะเนาะไปชิบิโอตัดเสร็จเนี่ยเปียอ๋อนี่ตะคว้เนี่ยกับบลูมีได้เนี่ยตีตีใส่ใหญ่ครับเอาปุ๊ยอ่ะโคดิปวยอ่ะดีนี่ไม่รู้กูเนาะมะแน่เปียมาวะเนี่ยวีอยู่เนี่ยวีดิวีดิตัวก็เปียมาแล้วไม่เลยอูไปมาတော့ fight 3ဆိုတဲ့နေတော့တော့ရောက်ရှိသွားရအောင်เนาะပြန်လာတော့ဆက်လေးမဲ့ကုကလာလေးကလာသမားဟောင်းရတော့ fight 3ပါ3မှာပါ一送到啊有的比一送发给你们哦古格拉利亚的东曼原来啊三个门的东曼三个门的都是我的 DJ 罗利亚的人是多少是吧ဟုတ်ပါတယ်ပိုင်မင်းရှိပြီနော်တို့ပိုင်မင်းရှိပြီတော့ရေးစကုန်ဝေးရတော့ကိုကလာလေးက3မှတ်ပြန်လာကတော့15မှတ်နဲ့ပြန်လာကတော့အနိုင်ရရှိသွားပါတယ်နော်တိုင်းဝါကျေးဇူးအပေးတဲ့ဒီပြည်များအားလုံးကိုကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါရှိပါတယ်နော်ကျွန်ရဲ့ပေးသက်တဲ့အားလုံးကိုရှိပါတယ်နော်